ေယိုဝါလုံးပဲမင်္ဂလာပါ။အောက်ကစလာ9ရက်နေ့ညနေပိုင်းအထူးစပယ်ရှယ်သတင်းများကိုပထမဆုံးလိုရင်တူရှင်းတည်ဆက်တော်မှာဖြစ်ပါတယ်။ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်။ကျွန်တော် channel ကို like subscribe လောက်သိရင်ကြည့်ပြပြီးတော့လောက်ပြကြပါလို့ပထမဆုံးတောင်းဆိုချင်ပါတယ်။ကျွန်တော်ဗီဒီယိုကိုအမေရန်ခုချိန်ထိအပင်းနေတမင်ချင်းတွေ like comment လေးတွေပေးပေးတဲ့တမင်ချင်းတွေအားလုံးကျေးဇူးတင်ပါတယ်။ comment လေးတွေလည်းဖတ်ပါတယ်။ဒီတိုင်းပဲ comment ပေးပေးတဲ့တမင်ချင်းတွေအမေရန်တွေ့ရလို့ဝမ်းသာပါတယ်လို့ပြောချင်ပါတယ်။အားရှိပါတယ်လို့ပြောချင်ပါတယ်။ကေဒါဆွင်တော့စကြရအောင်စကိုင်းတိုင်းမုံရွာတွေတွေကကွနစီပါစီရင်တိုင်းကိုမိုက်ဆွေတိုက်ခိုက်ကစစ်ခွေ၅កောင်အပင်းအထံတန်ရရရှိသည်ဟုသိရှိရပါတယ်။တန်ရရရှိသူနဲ့တည်တဲ့လူအတူတူပါပဲ။កောင်လိုက်တဲ့တင်းနောက်တင်းထိုင်းနိုင်ငံတွေအကြောင်းအမြောက်မြောက်ကြောင့်ပိတံကြခံရပြီးနောက်မြန်မာဖက်တော့ပူဆောင်ခံရသူ169ဦးကိုစစ်ကောင်စီတပ်ကစစ်သားစုဆောင်ရဲ့အဖြစ်အတင်းအဓမ္မခိုးယူပူဆောင်နေကြောင်းသိရှိရပါတယ်။ရောက်မှလိုက်ကြတာကွာကြိတ်တလူပူဆောင်ကြပါကွာနော်ခင်ဗျားတို့မှစိတ်အင်္ဂါမှရှိတော့တာနော်တနက်တွေလဲကောင်းစားတွေပေးကြပါကျွန်တော်တို့အတွက်ဖြစ်လာမှာဖြစ်ပါတယ်နော်စိတ်မကောင်းဘူးနောက်တည်းမကွေတိုင်းမြန်မြုပ်နေဝက်ပေါက်ရွာစစ်စခန်းကိုတိုက်ခိုက်တင်းပိတ်ကအချမ်းပက်စစ်ကောင်စီစစ်ခွေစေကောင်တေဆုံးပြီးလက်နက်ဆဲလက်တင်းစီရရှိက PDF ရေးပေါ်တို့ကြဆုံးပြီးစစ်ခွေဤလေရင်ပြစ်ဘုံချဲမှုကြောင့်တန်ကတော်တပါပြန်လွင်တော်မူကြောင်းသိရှိရပါတယ်ကြဆုံးတဲ့ရေပုံတို့အတွက်လေးပြော့ပါတယ်လေးစားပါတယ်ဂုဏ်ယူပါတယ်တေဆုံးတဲ့တန်ကတော်တပါအတွက်စိတ်မကောင်းပါဘူးတေဆုံးတဲ့စစ်ခွေးစေကောင်အတွက်ကောင်းလိုက်တဲ့တည်နောက်တည်အချမ်းဖက်စစ်အာဏာရှင်အပီးတိုင်ဖြတ်တင်းရဲမြုပ်ပိုင်းညီနောင်မဟာမိတ်တုံးဖိတ်အပါဝင်တိုင်းတားအလုံးနဲ့အတူလက်တွေ့တိုက်ပွဲဝင်မီဖြစ်ကြောင်း PNFC PNLO နဲ့ NMSP AD တို့ကပူးတွဲကြေညာလိုက်ပြီးစီရေပူပေါင်းဆောင်ရွက်မှုများလောက်ဆောင်မီဖြစ်ကြောင်းသိရှိရပါတယ်။အဲ့လိုမျိုးကျွန်တော်တို့နိုင်ငံမှာရှိတဲ့တိုင်းတလန်နဲ့ဂိုင်းတွေ PDF တွေအားလုံးကိုပူပေါင်းပြီးမှ one of command out မှာအတူတူတွားနိုင်ရင်တော့စစ်ခွေတွေကကြာဆုံးတာကြာပြီကွာ။အဲ့လိုမျိုးလောက်ကြာဆန်းပါကွာနော်။ဒါကြေနဲ့တကွာဒါမိုက်တဲ့တင်းကွာ။ကောင်းလိုက်တဲ့တင်းကွာ။ကြေကြေပြောမယ်ကွာ။နောက်တင်းမလေးတွေဌာနဆိုင်ရာအရေးကြီးစာရွက်စာတမ်းများအပါအဝင်ရုံတုံးပစ္စည်းများအရေးပေါ်ရွှေ့ပြောင်းရန်ဝန်ထမ်းများလုံခြုံသောနေရာတောက်ရွှေ့ပြောင်းရန်စစ်ကောင်စီကအရေးပေါ်မြုပ်ချချက်ထုတ်ပြန်ထားကြောင်းသိရှိရပါတယ်။စိတ်မကောင်းပါဘူး။ကောင်းလိုက်တဲ့တည်လို့ပြည့်ပြောရပါပေါ့ကွာ။နောက်တည်း Sky Dive ပင်လယ်မှုတွေစစ်တပ်ထုတ်ပု MI-17 ရဟန်းယာဉ်ကို Drone ဖြင့်ပုံကျစ်ကခွဲအရာရှိအပါဝင်ခုနှစ်ကောင်တည်ဆုံးပြီးရဟန်းယာဉ်မှုနဲ့စစ်ကောင်စီအဖွဲ့ဝင်16ကောင်အပြင်အထံဒါရရရှိသည်ဟုသိရှိရပါတယ်။အဲ့ဒီဗီဒီယိုကိုလိုက်ပုံမှတင်တာပေါ့နော်။ဒီ YouTube မှာတော့တင်လို့မရဘူးပေါ့။ PDF တွေကပစ်ချက်တဲ့ရဟန်းရင်ကိုလေပုံမှပြန်တန်းတာပေါ့နော်။သူတို့ဘုံနဲ့ကျဲတဲ့အချိန်မှာအခုအငွေတွေနဲ့ကွာတနေ့ရရမှာကြာသွားပြီလို့ကျွန်တော်ထင်ပါတယ်။မဟုတ်ရင်ပျက်စီးတော့ပျက်စီးသွားမယ်။အဲ့ဒီပျက်စီးမှုတွေကိုသူတို့ကပြင်တဲ့အချိန်မှာဖိုက်စာအများကြီးကုန်မယ်။ဒါကတော့သိချင်တယ်။ဒါတော့မှဘုံတစ်လုံးနဲ့ပဲချတာနော်။တစ်ခါတုံးခါချက်ဒီလေရင်ကပြတ်သွားပြီ။ဒီပြောတာဒီဟိုင်းရင်ကပျက်စီးသွားပြီဒါကျင်းနေတယ်ကွာကောင်းလိုက်တဲ့တတင်းနောက်တတင်းကုကတမတော် MNDAA တပ်ဖွဲ့ထင်းချုပ်ထားတဲ့လာရှုမြုပ်ကိုမြုပ်ခန့်တွေနေရက်ပြန်လာနေပြီးမြုပ်ပေါ်ရက်ွက်တချို့မှာလူတေအလောင်းတွေနဲ့အပြတ်အစီတွေကိုဝိုင်းဝင်းစီးလိနေကြပြီလို့သိရှိရပါတယ်ကောင်းလိုက်တဲ့တတင်းကွာနောက်တတင်းခလာရ38တရင်ရက်ခိုင်စစ်မျက်နှာကနေနောက်တန်းပြန်ဝင်လာချင်းစစ်မှုထမ်းအပတ်စင်တိကတတအမြပြတည်ဆုံးပြီးအမြအပြတရားရရှိသည်ဟုသိရှိရပါတယ်စိတ်တော့မကောင်းပါဘူးကွာနောက်တရင်ဒေါ်အောင်ဆန်းစုကြည်ဤအနိကတ်လုံချုံရဲတက်ဖွဲ့တွင်တာဝန်ထမ်းဆောင်ခဲ့သူဒေါ်ရေအောင်ချယ်ရီထက်ယမင်းတင်ထောင်မှပြန်လေလွတ်မြောက်လာပြီဖြစ်ကြောင်းသိရှိရပါတယ်ကောင်းလိုက်တဲ့တရင်ကွာနောက်တရင်ရှက်ပြည်အရှိပိုင်အထုဒေတာလေးမြန်မာအမျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDAA ခေါင်းဆောင်ဦးဆိုင်လင်းဒီကင်ဆာရောဂါဖြင့်တရုတ်နိုင်ငံတွင်ကွေလွင်သွားကြောင်းသိရှိရပါတယ်စိတ်မကောင်းပါဘူးအခုမူဆေမှာလည်းတိတ်ပွေးတွေစနေပြီလို့သိရှိရပါတယ်မူဆေမှာရှိတဲ့စစ်ခွေတွေခင်ဗျားတို့အလံပြုတ်မထောင်းရင်ခင်ဗျားတို့တေဖူတာပြင်ဆင်ထားကြပါလို့ပြောချင်ပါတယ်နောက်တစ်ခုကတော့မေမြုပ်မှာပဲအသေးခံမယ်ဆိုတဲ့ငဘိုဟင်းကသူတို့မိသားစုတွေနဲ့နေပြည်တော်မှာခိုးလုံနေကြတယ်လို့သိရှိရပါတယ်။ခွေပြီးဝက်ပြီးနေပြည်တော်မှာပြီးနေပြီလို့သိရှိရပါတယ်။ဒါတော့တည်င်းအတိအကျသိရှိရပါတယ်နော်။
မြုပ်ကလေးနဲ့အထူးထူးနေပြီပေါ့ကွာဟုတ်ကဲ့ပါဩဂတ်စ်လ9ရက်နေ့ညနေပိုင်းအထူးသတင်းကတော့ဒီလောက်ပါပဲကေတာဆိုတော့ကျွန်တော်တို့ပထမဆုံးကြည့်မဲ့ဗီဒီယိုကတော့မြို့တီရောက်မင်းလင်ကြပြည်တွင်းသတင်းတစ်ချက်လောက်ရှုကြရအောင်ဟုတ်ကဲ့မြို့ပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့မြောက်ပြည်ရုံမြင့်လိန်ကြားသတင်းဌာနရဲ့စီစဉ်တင်ဆက်သူတေရီဖြစ်ပါတယ်တင်ဆက်ပေးမဲ့သတင်းလေးကတော့ဘူချုံမူကြီးမင်းရောက်လာဟာသူ့မိမဂျီဂျူလာနေရာမှာတစ်တော့ဆယ်ကြီးရိမ့်မြက်သူအားသူ့ရဲ့နေကြီးအဖြစ်တရားဝင်ပြောင်းလဲခန့်ပြီဆိုတဲ့သတင်းအဲ့ဒီသတင်းလေးပဲဖြစ်ပါတယ်ဘူချုံမူကြီးမင်းရောက်လာပြီးကဘာလာဇန်ဦးရဲ့နေကတော့ကြားခဲ့တဲ့အထက်မှာကျွန်တော်မိမဂျီဂျူလာကိုရိုးနေပြီးပြီးတော့သူကဟိုလဲဟိုနေကျွန်တော်ကလည်းတအားနိုင်တာပဲဆိုပြီးတော့သူ့ရဲ့မိမကျူကျူလာရဲ့နေရာမှာတတော်စင်လီငိမ့်ရဲ့သူကိုဗျာကြီးအဖြစ်တရားဝင်ပြောင်းလဲဆက်မယ်လို့ကဘာလာဇာကိုရဲ့နေ့မနက်ပိုင်းတွင်အမားလိန်ပြီးဆိုတဲ့ပြည်ဌာနကလည်းတရားဝင်ထုတ်ပြန်ပါတယ်။ဟုတ်ကဲ့နောက်ထပ်သတင်းလေးကတော့မန္တလေးကဖလုတ်တော့ရေခဲတော့ဖေလောက်ကနဲ့နာမည်ကြီးနေတဲ့တတော်စင်လီငိမ့်လေးမျိုးကိုရှေ့တန်းရောက်မြန်မာတပ်မတော်သားများမှရှင်းလင်းစစ်မြေပြည်တွင်လာရောက်ကပြဖြောပြီးဖို့တောင်းဆိုထားတဲ့တည်လေးပဲဖြစ်ပါတယ်။စစ်ခွေတယောက်ကမလို့တပ်မတော်သားတယောက်ကပြောတယ်ကျွန်တော်တို့ရှင်းလင်းမှာအရန်ပင်မန်းနေတဲ့တပုံတွေကလည်းသူတို့ကြီးပဲနိုင်နေတာဆိုတော့ဘာမှစိုးရိမ်တာမရှိပါဘူးတဲ့။အဲ့ဒီကော်မလီတယောက်ကရှင်းလင်းစစ်မြေပြည်ကိုရောက်လာရင်ကျွန်တော်တို့ကျုပ်ပြီတဲ့။ဒါကျွန်တော်ဘက်ကအကြံလေးပေးတာပေါ့နော်။ဒါမှာသွားပြီးတော့ဖြောပြပေးတင်တယ်ပေါ့နော်အဲဘာဖြစ်လို့လဲဆိုတော့ကိုဟိုမြန်မာလူမျိုးတွေလဲဆိုတော့နော်ဒါသွားရောက်ကူညီပေးတင်တယ်လို့တော့ကျွန်တော်တော့ဒါဟိုအကြံပေးနေတာပေါ့နော်အဲ့ဒီကော်မလီတယောက်ဒါရှေ့တန်းစစ်မြေမျိုးကိုရောက်လာပြီဆိုရင်ကျွန်တော်တို့ကျုပ်ပြီတဲ့ဒရေပိုးဘူးသူငဲကြနေတဲ့မြန်မာတပ်မတော်သားတယောက်ကဒါကျွန်တော်ကိုပြောပြတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးတဲ့ဒရေလေးကတော့ဒီလောက်ပါပဲဗျာကျွန်တော်တို့ညရီယုံမြင့်လေးရသတင်းဌာနမှာအစီအစဉ်များကိုကျွန်တော်ဒီလောက်နဲ့လည်းပြန်လာဖို့ပြုပါဆိုဆိုသူကတော့ PDF ရေးပုံတရေကြည့်ဖြစ်ပါတယ်နော်ကေတာဆိုရင် .no video ငဒူးလှိုင်ကောင်းမှုတရားတော်တစ်ချက်လုံးနားဆင်ကြည့်အောင်နော်စတိုင်းမှုတွေကိုပြောကြတယ်ဗျအခမားတို့တွေကတူတူကြလာလေကိုကိုမျိုးမကြဘူးကိုတတ်မကြဘူးခုခံကာကွယ်တာတော့ဟုတ်ပါတယ်အဲ့ဒါဆုံးပြီးတော့တိုင်းပြည်အတွက်ပိဆက်ခြင်းနဲ့စိတ်တွေနဲ့ပိဆက်ဖို့မလေးတဲ့သူတွေဆိုတာလည်းကျုပ်ကလက်ခံပါတယ်အဲ့မဲ့ခင်ဗျားတို့တည်ထားရမှာကခင်ဗျားတို့ရဲ့အဖကတကယ်စစ်တိုက်ချင်တာလားတကယ်စစ်အောင်ချင်တာလားတကယ်စစ်နိုင်ချင်တာလားတကယ်တပ်ပြည်မျိုးတွေကိုလုံခြုံစေချင်တာလားခင်ဗျားတို့ပြန်ဆင်ကောင်းအမိတ်နာခံမှုဒါဆိုဆောင်တည်မှုဆိုတော့စစ်စည်းကမ်းတွေနဲ့ဟိုတတွေမတင်းလျှောက်လုံးအဲ့တော့ခင်ဗျားတို့လည်းမကောက်ဘူးခင်ဗျားတို့ရဲ့လက်အောက်ကစစ်သားတွေပါအကုန်သေးကြစစ်သားတွေရဲ့မိသားစုတွေပါအကုန်ဘဝပြတ်ကြတာတတ်သေးကြတာခင်ဗျားတို့ရဲ့အဘွားကဝေတန်တရာဝေကားလာမသိဘူးအလူတန်တအားရရောတာဟိုတမျိုးပြီးတမျိုးလူနေတာခင်ဗျားတို့သိရဲ့လားခင်ဗျားတို့ဘာကိုသေချာပြတ်သွားမေးအဘဒီမျိုးရောလှဖို့စည်ရင်လည်းပါသေးလားပါရဲဆိုရင်ကျွန်တော်တို့ကြည်ကြည်ပြူပြူလူလိုက်ပါမယ်ကျွန်တော်တို့ခုခံကာကွယ်နေတာကအဘရဲ့အလူဒါနကိုအနောက်ရှက်ဖြစ်တယ်လို့မျိုးကြံ့ကြအောင်ဆွဲထားတယ်လို့မျိုးဖြစ်နေတယ်ကျွန်တော်တို့လည်းအကုသို့ဖြစ်ပါတယ်အဲ့တော့အဘရဲ့အလူဌာနမြတ်အောင်ကျွန်တော်တို့ပေါ်ကြိုမူကြီးမင်းအောင်လိုင်းကောင်းမှုဆိုတဲ့ကပီးလေးထိုးပြရစေဗျာအလံပြူထောင်းမယ်ဆိုပေါ်ကြိုမူကြီးမင်းအောင်လိုင်းကောင်းမှုဆိုတာလေးကိုတက်ပြီးတော့ကျွန်တော်တို့ဆုတ်ခွာပေးပါမယ်အဲ့လိုပြပြသားသားမေးဒီပြဿနာမမေးပဲနဲ့ခင်ဗျားတို့ရှောက်တာလေခင်ဗျားတို့ပဲသိမှာဒါကြိုးပြောတာသိချာနားထောင်အဲ့ဒီလိုတိကျပြတ်သားတဲ့အဖြေရလို့ခင်ဗျားတို့ကဘုဂုံမူကြီးမင်းအောင်လိုင်းကောင်းမှုဆိုတဲ့အလံတော်ကြီးကိုခပီးထိုးလိုက်တဲ့အခါအဲကျုပ်တို့တွေကလည်းဟောကြားလေရအရက်ပေါ့ရောက်လေရဒေတာကနေပြီးတော့ဘုဂုံမူကြီးမင်းအောင်လိုင်းအတွက်ရေစချပြပါမယ်ဘုရားမင်းမြောက်လိုက်အာရှံပြည်နယ်မြောက်ပိုင်းကိုလှူဒါန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခကတိချုပ်ရရာမှနိဗ္ဗာန်သို့အမြန်ရောက်ရှိပါစေဆိုပြီးတော့လေအဲဣဒမေပုံညာနိဗ္ဗာန်တပစ္စယောဟောတုဆိုပြီးတော့လေအာရှံပြည်မြောက်ပိုင်းကအဲဘယ်ပြူအကုန်းနေဘယ်တက်မတော်နေအဲဘယ်စစ်တိုင်းနေအဲဘယ်စခန်းနေအဲဒါစစ်တပ်တွေအလူဒန်းလည်းပဲလက်နက်တွေလူဒန်းလည်းပဲမြို့ကြီးလူဒန်းလည်းပဲမြို့တွေလူဒန်းလည်း
ဒီလူသားနဲ့ကုသိုလ်ကောင်းမှုစုစုကြောင့်ဘုရားမူမေအောင်လိုက်ဒုက္ခခတဲ့ချုပ်ရဲ့အမှန်နိဗ္ဗာန်သို့အမြဲရောက်ပါစေလို့ဆုတောင်းပြီးတော့ကျုပ်တို့တို့ရေသက်ချပြီးမယ်နော်โอ้โหမဘာတရပုတ်ခွေးနေပြီနော်ဖြင်းတွေရားနေပြီကွာမိုက်တယ်တော်တော်မခံနိုင်တော့လို့ပါကွာစိတ်မကောင်းဘူးကွာဘာโอ้บลูปิ้วยามันหนองบดีรอเกดาสวินดอโนวิดีโอซิควีอลองတွေကိုခွေးတွေကတိတ်ဆလို့ဟောင်းနေတဲ့ငကြောင်မင်းအဘအစစ်တက်တွေကိုမကြေနဲ့လို့ပုတ်ကွေးနေတဲ့ငကြောင်မင်းခေါင်းစီအမြုံမြုံနဲ့ပုတ်ကွေးနေတဲ့ငကြောင်မင်းတစ်ချက်လောက်ရှူချက်ရအောင်အဲ့တော့ပြည်သူတွေကစစ်တက်ကကာကွယ်ပေးမယ်လို့အစောပိုင်းကကြည့်မှုရှိတယ်ဒါပေမဲ့လာရှိုးကြားပါတယ်နောက်မှာမယုံကြည်တော့ဘာလို့လဲပြည်သူတွေပါဝါတဲ့ခါကျတော့ဘယ်ဘလို့လို့ပြီးတော့ဟာလာရှိုးတော်ပါဝါတယ်တိုက်စစ်တက်တွေပါဝါတယ်ဟာငါတို့ပြောလို့ဆိုတာဘာမှမရှိဘူးပဲဒုက္ခပဲပါရဘက်နဲ့လုံနေဆိုတော့လူရဲစိုးရင်တော့ကရှိအဲစိုးရင်တော့ကကိုတွားပြီးတော့ကျွန်တော်မင်းမလို့မစိုးရင်မှလည်းတော့ပြောလို့လည်းမရအဲ့တော့ပြောလို့မှရှိတဲ့လူတွေတော်တော်များပြေးကြတာပဲအဲ့တော့လူတွေကြားထဲမှာအာဒါလူတွေကိုအော့အတောင်းနေဖြစ်အောင်လုပ်တာတော့ဘာလို့များလို့အော့အတောင်းနေဖြစ်အောင်လုပ်တယ်လို့ပြောရင်မယ်တစ်ဖက်မှာအော့အတောင်းနေဖြစ်စေနိုင်တဲ့အကြောင်းတရားတွေလည်းရှိနေလို့အော့အတောင်းနေဖြစ်သွားတာဒါရှင်းရှင်းလေးအဲ့တော့အစိုးရကလုပ်ရမယ့်တာဝန်ရှိတယ်တပ်မတော်မှတာဝန်ရှိဆုံးဖြစ်လာတယ်လက်ရှိတပ်မတော်နဲ့တပ်မတော်အကြီးအကဲတွေမှာတာဝန်ရှိဆုံးဖြစ်လာတယ်ကိုလူတွေအများဆုံးရှိတဲ့နယ်မြေတော့ကို့နယ်မြေကို့ရဲ့မြို့တွေရွာကြီးတွေကြီးစားတွေတိုင်းစစ်တပ်တွေကိုကာကွယ်စောင့်ရှောက်ပေးနိုင်တဲ့အားနည်းသွားတဲ့အခါမှာပြည်သူလူထုရဲ့ဟာဒုက္ခပဲလာရှိုးကြီးတို့ကြောက်ရတယ်ဆိုတော့ပြည်သူလူရဲ့စိုးရိမ်တော့ကြီးရကြီးသွားပြီတို့အားလုံးမျိုးလင်းချက်ကတပ်မတော်တွေကောင်တွေနိုင်အောင်တိုက်နိုင်ဦးလို့ယုံကြည်ထားတာအဲ့ဒီအချိန်မှာတပ်မတော်ရဲ့တိုင်းစစ်တပ်တွေကိုကြောက်ကြောက်ရတဲ့အခါကျတော့တို့ယုံကြည်ချက်ကဟိုဘယ်လိုလဲဟိုဘောရကနာတော့ဟိုကျွိုကျွိတိုင်းနဲ့ကျွဲဝင်တယ်တို့ကျွိတိုင်းနဲ့ကျွဲဝင်တို့ဖြစ်ကုန်ဆိုတော့ဒါရှင်းနေပါတယ်အဲ့တော့ပြည်သူလူထုရဲ့စိုးရိမ်တော့ကောင်ကိုဖြည့်ရောက်ပေးရမှာတက်မတော်ရတာဝန်ကြီးလက်ရှိနိုင်ငံခေါင်းဆောင်တွေအကြီးအကဲတွေတာဝန်တို့ကရှင်းရှင်းလေးပဲတပွဲမှာပြက်ပြက်သားသားတိုက်ပြဖို့လိုတယ်တခုခုမှာပြက်ပြက်သားဖိပြီးစီစီနေအောင်အုံးဂျင်းနေတခါလေအဲ့နေမျိုးကလုံးခွားခနဲ့ပြန်ပြီးသိမ့်လိုက်ကြိုက်တဲ့ကောင်တက်လာတယ်ပုံရှင်းတယ်ဆိုပုံအပြက်ရှင်းပလိုက်ပုံလိုတယ်အဲ့လိုရှင်းနေတဲ့ပုံစံမှာတက်မတော်ကဂူတီမတွေ့ရတယ်မတွေ့ရတယ်နော်ကျွန်တော်လူမျိုးလေးပြောမယ်မိုးဖို့ပြန်မသိမ့်နိုင်သေးဘူးဆုတ်ခွာပြီးတော့တပတ်ကျော်သွားပြီပြန်မသိမ့်နိုင်သေးဘူးလာရှူဆုတ်ခွာပြီးလည်းတပတ်ပြည့်တော့မယ်ပြန်မသိမ့်နိုင်သေးဘူးကြောင်မဲပြန်မသိမ့်နိုင်တော့โอ้ลောက်ก่ายมึงชิ้นชั่วรู้สรเอาเว้ยจังดิดีอนิจังเนี่ยดีนายอมไม่ได้เนาะแล้วก็ปฏิญญาปี่ตัวปูพี่แล้วโหบาขอเลยสรเราตัวปูนี้ใส่ปูนี้พี่ตําบลตาเนี่ยตุยเนี่ยบาลงไม่ตีดูๆๆขึ้นนี่ตีบ่เราตีบ่เรากาบ่ขึ้นปวยดีอ่ะเอลุขึ้นนี่ตีบ่อะกูอะล่ะเว้ยอะแล้วเราอะเราจี้ไปอ้าไม่อยากบ่ามันได้ก็อ้าไม่อยากสรกูลาชูอีลาชูซ้องชุบตัวในเคสอ่ะลาชูซ้องชุบตัวในเคสมูโกซ้องชุบตัวในเคสอ่ะไดบีตีบีลงมาชื่อดิတတိုင်းပြည်လုံးမှာရှိတဲ့ပြည်သူတွေတော်တော်များကို shock ဖြစ်သွားစေပြည်သူတန်းပေါင်းရောက်ပြီး shock ဖြစ်သွားစေ shock ဖြစ်သွားပြီးတော့ဟာဘယ်လိုဖြစ်သွားလဲဆိုစိုးရိမ်စိတ်ရှင်ဝင်သွားတယ်ဒါကြောင့်ပြည်ဦးလင်တိုက်မယ်လို့ဟောစစ်ကြောင်းကိုကြီးတက်လာပြီးတော့တည်နေချိန်မှာလက်နေကြတယ်လက်နေကြတော့ဆင်းလာကြတယ်ဒါအဲ့တော့ last show မှာအခုဘာဖြစ်လဲမသိဘူးဘာလို့ last show ကဘာလဲအခုကျွန်တော်ရိုးလေးအစိုးရမေးနေတယ် last show ကဘာလဲကျွန်တော်တို့က last show ကိုလုံးဝဆုံးရှုံးလိုက်ရပြီလက်လွတ်လိုက်ရပြီကျွန်တော်ကယတိပြတ်ယုံရမှာလက်ခံပေးလိုက်ရမှာ last show ကမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာအောက်မှာရှိသေးတယ်လို့ကျွန်တော်သတ်မှတ်ရအောင်ပါဘာကြောင့်ကျွန်တော်မေးလဲယူရီနော်နော်တော်လွှင့်လွှဲအလံမြန်မာနိုင်ငံလမ်းမဟုတ်ဘူး MNDA လမ်းကြီးတော်လွှင့်လွှဲအလံမြန်မာနိုင်ငံလမ်းမဟုတ်ဘူးမြန်မာနိုင်ငံအလံဆိုရင်တော့ MNDA တင်ထားတယ်ကွာပေးတာသူ့ဆောင်လေးသားသားပဲလို့ကျွန်တော်ပြောလို့ရတယ်အဲ့တော့ဒီကောင်ကမြန်မာနိုင်ငံအလံကိုချို့ပလိုက်ပြီဖျက်ပလိုက်ပြီခွေးတွေပတ်ပေးလိုက်ပြီပြီးတော့တော့တို့အလံစိုက်ထားလိုက်ပြီဆိုတော့ဒါဆိုရင်ဒီနေရာကမြန်မာနိုင်ငံရဲ့နေရာမဟုတ်တော့ပါဘူးလို့တို့ကကြွေးကြော်ထားလို့ဖြစ်နေတယ်ဒါဆိုမြန်မာနိုင်ငံနေရာမဟုတ်တော့ဘူးလားအခုဟို live show ကိုတဲ့ UWS Water Point ရဲ့အုံနေချင်းကိုဝင်ချတာလေ MNDA ရဲ့ရှေ့အတိုင်းYouTube ဆီကနေမြေလိုက်ထိမ့်ပြီးအဲ့လိုဆိုသူတို့ချင်းချင်းရပါလဝါရိုက်တာလားဒီဝင်လာတဲ့ဒီနေ့လဲကားတွေ360ကိုဝင်ချတယ် TikTok တွေမှာတက်လာပြီ WeChat တွေမှာတက်လာပြီ WeChat တွေကျတော့သွားချင်းချင်းမှာကြာဆိုတော့ဘာလို့တွေ့နေလဲဆိုအဲ့ဒီမှာရှေ့က MND ရဲ့တိုက်နောက်ကဝါလာပြီးတော့တနက်ဒီနေ့လိုရတာတွေကိုအထုတ်ရရလာထောက်ပံ့ခေါင်းလိုလာထောက်ပံ့ပြီးပြန်ဝပြီး WeChat မှာကြည့်တဲ့ video file မှာဆိုရင်ကားတွေနဲ့ဝင်ချတဲ့အချိန်မှာတနက်ဒီနေ့ထက်လာကျွန်တော်ဟိုတော့ပြောတဲ့ဝါတွေပမာဆုံးလာရှုလို့ဝင်နေဆိုတဲ့ကိစ္စအဲ့ဒါလက်နက်တွေနဲ့တနက်ဒီဆလိုက်ရတဲ့ဒီကားလေးမှာပါကီရီပိတ်ပြီးကြတဲ့နော်အဲ့လနဲ့မျိုးလေးကမြန်မာစစ်တပ်မှာမရှိဘူးရဲမှာလည်းမရှိစစ်တပ်မှာလည်းမရှိဘူးသူတို့ပြည့်တဲ့စနိုက်ပါဆိုမြန်မာစစ်တပ်မှာလည်းမရှိဘူးရဲမှာဘယ်မှာမှမရှိဘူးသူတို့ချွန်လိုက်ချီတယ်အဲ့လိုမျိုးလာပို့သွားတာကားလေးနဲ့တေချာလာလိုက်ရှမ်းရှမ်းမြောက်လို့တေချာလာကျွန်တော်အဲ့တိုင်းဒီဝူးချောက်ကကြည့်တယ်ဟာကြောက်စရာကြီးဟုတ်တယ်ကိုကခင်ဗျာကြောက်စရာကြီးတကယ်လုံးနေတာဟိုးလာတော့ဒီဝါးလေးလက်ထက်ရောက်သွားပြီကိုကအုပ်ချုပ်မှလာဝါးအုပ်ချုပ်မှလာကျွန်တော်မသိဘူးတေချာတော့မြန်မာနိုင်ငံလမ်းမဟုတ်တော့အဲ့ဒီလာချိုတူတီးလိုက်ပြီဆိုတော့တီးလာချိုလည်းမရဘူးမိုးကုံလည်းမရအယူကောင်းဆိုတော့အခုတို့ကအုပ်ချုပ်ရင်းနဲ့တိဆောက်တော့မလို့ပြောလဲအဲ့တက်မတော်မှာတိုင်းမှုတွေအများကြီးရှိတယ်ဘိုးချုပ်တွေအများကြီးရှိတယ်အပေါ်ကဒီလိုဘယ်လိုကြည့်ရလဲရှိတယ်နောက်ဆုံးဘိုးချုပ်ဘူးကြီးနဲ့ဒီဘိုးချုပ်ဘူးကြီးတို့လည်းရှိတယ်ဗျူဟာမှုတွေတိုင်းရင်းမှုတွေအများကြီးပဲအဲ့စစ်တပ်ကတကယ်ကိုစစ်ပညာရဲ့အပြည့်အဝတင်ထားတဲ့စသားတွေ
အကုန်လုံးကဘျူဟာတွေဆွဲပလန်တွေဆွဲပြီးပြည်သူလူတို့ခိုင်မာတဲ့စနစ်ကြပြောရတော့မယ်လေဟာဟဲ့ငါတို့ဗနေရတွေအဲ့ဒီမျိုးငါတို့အပြိုင်ရအောင်ယူပြတာပြန်ကြည့်လိုက်မစောင့်ရင်ဗနေရတွေငါတို့ယူမယ်ပြက်သားပြောပြီးတော့ပြက်ရသားရှင်းရတော့ပြည့်ရှင်းရှင်းသွားအကုန်ရှင်းရယူရမယ်လေမယူနိုင်လို့ဆိုလို့ရှိရင်တော့ကျွန်တော်တို့ပြည်သူတို့ဘလို့တော့သွားပြီးဒီဒီဆိုရဘလို့သွားအားကိုးဘလို့အားကိုးရကျွန်တော်တို့ထိပ်ပြီးတော့ဘာဘာတွေဖြစ်နေရလဲဘယ်လိုလိုလိုအားရကြီးဖြစ်နေနော်အော်ဒီလူကပြင်ညာခဲ့တယ်ဗျရင်ကုန်ဆက်လို့ရှားပေါ်ရတယ်ဒီမှာပြန်ဖြစ်ပေါ်နေတယ်တကယ်လည်းဖြစ်နေတာမင်းတကယ်ပါရင်ကုန်ဆက်လို့ရှားပေါ်ရတယ်အခုပြေးရတာပြည်သူတွေသနာပေါ်ပေါ့ခင်ဗျာအခုဒီမှာပြည်သူတွေပြေးရတယ်လို့မှခွေးစားခံရတဲ့လူတွေလည်းရှိတယ်စစ်သားတွေလည်းပြောလို့မရဘူးယူနီဖောင်းလို့လည်းစစ်သားပါခွေးသားတွေကွာပြီးတော့မပေါ်တော့ခွေးသားလောက်တွေခွေးတွေစားတာဘာမှမသိဒါပေမဲ့လူလူခွေးကတိုက်ပြီးစားနေတယ်အဲ့ဒါခွေးချစ်စစ်စားတာတီစဲခေါင်းဆောင်တွေကနည်းနည်းတော့နာတတ်ဖို့လို့ပြီးဖတ်ခါတာကြည့်ကျမတို့ကျွန်တော်ယူလေးပြောမယ်အဲ့စသားတွေကြားထဲမှာအဲ့လိုဗီဒီယိုဖိုင်တွေကိုသိမ့်ပြီးပြတ်တက်ကကကြည့်ဒီလိုကြည့်ထက်ကကကြည့်မင်းတို့ဘာခံစားရလဲမင်းတို့ဘာခံစားရလဲကြောက်လားမင်းတို့ကြောက်လားကျွန်တော်ကြောက်လားအဲ့ဒီကြောက်လားကြောက်လားကြောက်လားယူလေးပဲရိုးရှင်းလို့ message ပေးပါလားကျမတို့ပြည်သူလူထုကစစ်ဘေးရှောင်ပြေးလို့ရတယ်ခဲတန်းတာဟိုဘက်အုပ်စုကအင်အားနဲ့ဝုန်းနဲ့ကျင်းနေဖြစ်လို့ဟိုဘက်အုပ်စုကအตายရသွားပြီဆိုရင်ကျမဘုံသူကြီးမဲအောင်လာရောသူ့သားသမီးတွေရောသူ့မိတွေရောတက်ရမှာကောင်းတက်ရှိကုန်ဘူးတေချာပေါ့ဆိုတော့ကြည့်ပါဗျာခင်ဗျာအင်းညီသားနေနေတဲ့ဘုံကြောင့်မူကြီးတန်းချွေလို့ဦးသိန်းဆိုတာကအကောင်းနေမှာပုံပေါ်မထင်နဲ့ကြည့်ပြအခုပိုင်ဆိုင်ကိုလိုက်သိန်းတာပြမှာလာမှာပေါ့နေရအဲဆိုအမျိုးကြီးနဲ့ချလာလေအမျိုးကြီးပိုင်ဆိုင်ကိုသိန်းမယ်မိသားစုတွေအန်ရီပြုတ်မယ်လာမှာခင်ဗျာအဲ့တိုင်ဘုံကြောင့်မူကြီးမရောက်နိုင်လို့ဘက်ကတို့တို့ကမတော်တဆကန်ဆိုး၍တုံးမတို့ခုပဲရှုံးသွားကြည့်ပေါ့နော်ကဲသွားပြီတို့မိသားစုဒီလိုဘွားတွေပြက်တယ်ဟိုဘက်ကဘုံကြောင့်အညီသားဘုံကြောင့်မူကြီးများလဲဘွားတွေပြက်ကုန်တော့အကုန်ပြက်မှာတို့ကထိဆောင်ရရင်ပြက်မှာကဲကျွန်တော်ပြည်သူကရှောင်လို့ရသေးတယ်ဆက်လို့ရှိတယ်ဒါကြောင့်ခင်ဗျာတကယ်တမ်းတော့တို့ရဲ့အနေနဲ့အကြီးဆုံးပဲတို့ကအရင်ဆုံးအနေနဲ့ဆိုရင်ဆိုင်ရတာတို့ရင်ဆိုင်ရတာပြည်သူကတော့အရင်ပြေးရဆိုမှတကယ်အကြီးဆုံးအနေနဲ့တို့ပိုင်ဆိုင်မှုကဒီလိုဖြစ်သွားနိုင်ကြတာလေးမြောက်အဲ့ဒါအဲ့ဒါတော့တို့ကိုကြည့်ကြည့်အဲ့ရမထသေးဘူးဆိုရင်တော့ခင်ဗျာသွားပြီပဲလို့မှတ်တာဩဖီသွားပြီကွာကောင်းဟာကောင်းလို့လောက်ကွာပြောသွားတယ်ကောင်းလို့ပြေးတာတော့မတီးခဲ့ဘူးခင်ဗျာလေးဆောင်ပြောမယ်ဒီနေရာမှာကိုယ်တားနော်MNDA ကလာရှူတင်ပေးတာသူတို့ MNDA အလန်ထောင်းပါဗောကွာအခုမြန်မာနိုင်ငံမှာအလန်မရှိဘူးနိုင်ငံတို့အလန်မရှိဘူးစစ်ခွဲအလန်မရှိတယ် MNDA ကပါပီလော်လာရှူမှာစစ်ခွဲအလန်ကိုတွားထောင်းပါလေကွာကျွန်တော်တို့မှ Union မရှိသေးဘူးဟုတ်ပြီလားခွေးသားအေးကျွန်တော်တို့ Origin မှာကျွန်တော်တို့ Union ကြီးရှိတဲ့အချိန်မှာပဲအလန်ဘေးအလန်တုံးလဲဆိုတာလာမှာအေး MNDA ကသူ့နေမည်ကိုထိန်းချောက်တာသူတို့အလန်ပဲလွှင့်ရမှာရခိုင်မှာလဲကချင်မှာလဲကယားမှာလဲကရင်မှာလဲချစ်မှာလဲအဲ့လိုမျိုးဖြစ်ရမှာအဲကျွန်တော်တို့ union ရှိတဲ့ချိန်မှာတော့ကျွန်တော်တို့နိုင်ငံကတုံးထားတဲ့အာလန်တွေကိုစိုက်ရမှာထတ်တူပေါ့ကွာအဲ့လိုပေါ့ကွာခင်ဗျားတို့ကဘာတွေလဲခင်ဗျားတို့ကသတင်းတမားလို့လူဘာလို့လူပြောကြတယ်နိုင်ငံရေးချောင်းလဲဘာလဲမသိလာရှုကမြန်မာပြည်ကနဲ့ခွေးသွားမှာမဟုတ်ဘူးအဲ့ဒါက federal ဆိုတာကိုခေါ်တာကျမတို့ကဒီမိုကရေစီဖက်ဒရယ်ကျမတို့ပြောနေကြတာကျမတို့ဖက်ဒရယ်ဒီမိုကရေစီတွေဘာတွေညာတွေကျမတို့မသိလို့နော်ကုနေမေကုဒေတာကိုထိန်ချောက်တာအောက်ချောက်တာအဲ့ဒါကဖက်ဒရယ်ကုလူမျိုးကုဘာသာအဲ့လိုမျိုးလာမယ်ဟုတ်ပြီလားကျမတို့နားလည်ဘူးကွာပြောပြရင်လည်းခွေးတွေကဘလောက်ပဲပြုံပြုံနားလည်မှာမဟုတ်ဘူးဟုတ်ပြီနော်ဟုတ်ကဲ့ပါတော့ကျေတော့ဒီနေ့ညတော့ဒီလောက်ပါပဲနော်ကျေးဇူးများကြည့်တင်ပါတယ်ကျမကြီးခုစိတ်ကြောက်ပါI love you all. God bless you all. Thank you for your time. အရေးတော့ပုံအောင်နေပါပြီ။အားတင်းထကြ။